မင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတို့ရေးထားတဲ့မိချောဆိုတဲ့ဝိရုစာကိုဖတ်မှာဖြစ်ပါတယ်ခင်ဗျာကိုဖိုးထင်သည်လက်သမားဆရာကြီးဖြစ်ဤရက်ွက်ကလေးပင်မကဤမြို့ကြီးတွင်ကိုဖိုးထင်လက်ရမကင်းသည်များလက်ညှိုးထိုးမလဲရှိသည်အင်ကြီးအင်ကောင်းများခန့်ထဲသောအဆောက်အဦဘုရားဆောင်လမ်းများပါလက်ရကောင်းလင်ဖိုးထင်ဆောက်လုပ်မှန်းသိကြသည်စိတ်ရှည်မှုစေနာပါမှုများကဖို့ထီကိုကိုသေးများပင်အများမလုပ်နိုင်သောလက်မှုပညာကနုတ်ဘန်တော့ဘန်တမော့ပညာများတွင်လည်းဖို့ထင်ကတစ်ဖက်ကန်ခတ်၏တနည်းဆိုသောဖို့ထင်သည်ယုံကြည်မှုကြီးသောလက်ရအကောင်းဆုံးသောလက်သမားဆရာကြီးဖြစ်သည်အင်ကောင်းတဲ့နေချင်းတပတ်ဆိုဖို့ထင်လက်သာအဟိဖို့ထင်ဆောက်တဲ့အင်ကဖို့ထင်ထက်အသက်ရှင်မကွပင်လည်းရီတော်မှခက်ကြည့်ရင်ဖို့ထင်လောက်စိတ်ရွေးကြိုက်မှမထင်ပါဘူးဗျာလူထင်ကြီးစေခြင်းလွယ်လွယ်လေးဖိုးထင်ဆောက်တဲ့အင်းကဆင်းလာရုံဖိုးထင်ဤချီမွန်ခံများကပြောမဆုံးပါတော့တုံတော့သို့သောဤမြလောက်ကောင်းချင်းများနေပြည့်စုံသောဖိုးထင်ကိုအထင်မကြီးသူများရှိထိုသူများကယာတိဥတုနှင့်မိမပင်သူတို့သည်မိသူကိုမှအထင်ကြီးကိုထုံစံမရှိမျောတိုင်းလေးတိုင်းကိုအခြေပြု၍တစ်ဆွေတစ်ပုတ်ဝါရုများပါမကြံကလန့်ခံ၍တမျိုးအလျားဆုံ၍တသွဲတပ်ပယ်နေသောအိမ်ကိုလက်သမားဆရာကြီးကိုဖိုးထင်အိမ်ဟုဆိုသောမိသူယုံအံ့ဤတပ်ပယ်ဒီကိုပါဠိအနေ၌ကြီးညိုဖွဲဟုထွက်ကောင်းထွက်အံ့ကိုဖိုးထင်အိမ်တွင်တော့ရိုက်ထားသောတပ်များပယ်နေပါသဖြင့်တပ်ပယ်ဆိုသည့်စကားအစားတပ်ပယ်ဟုရောင်းလဲနေသဖြင့်ကြီးညိုဖွဲကောင်းချင်းမှသည်ရိုင်နှဲ့ခြင်းဟုသောအဓိပ္ပာယ်သာထွက်ဆိုရပြီလေမည်။တနည်းတချို့ဂိုင်းဖြားနှစ်ချက်နဲ့လုံးလုံးမလုံးလုံးလိုအိမ်ကိုရသည်များတစ်ဆွေတစ်ပြက်များနဲ့ခြေတလန်းမှီယုံတဲထားသောအိမ်ကြံခင်နဲ့လာပြင်းတွင်ဆောက်ထားသည့်အိမ်လိုလေယူရာရိမ့်နှွက်နေပုံကနတ်သမီးများစီမိခွက်ရင်းကနေသလိုယခုလည်းမိုးကြပြီမို့ကိုဖိုးထင်ခင်များမိုးလေဦးမှလေယူစာကြောင့်အိမ်ကလေးပြောင်းပြီးဆို၍မှီယာလှမ်းထောက်ရန်နေရာရှာနေရသည်ဒါကိုအင်ကျန်းခင်ပေါက်ကငားမြားနေသောမြင်းငယ်အောင်သားတွင်ကဟာအဘရအဘအခြေတန်ကြတော့ကျုပ်ငားတွေလန့်ပြေကုန်ပြီဗျညနေဟင်းစားတော့ပြတ်ပါပြီဟဲဒီတေနာကြလေးကတော့အိမ်မပြူအောင်ဘယ်လိုလုပ်ရမှမသိရအစုံမြင်းငယ်စကားကိုဂီးမဆိုင်နိုင်အားသေးပဲကိုဖိုးထင်ခင်ဗျာအင်ကူဘယ်နာကထောက်ရပါဟုဖမိုးမြုပ်နေသောဘွယ်ဒူကောင်ရိုးသက်သာရေးတဲ့ဆင်၍သူ၏အိမ်မဟာလေးကိုလက်ပတ်ကြည့်ရှုနေရသည်ရထားသောဝလုံးကထုတ်တန်လည်းမမီကပန်းလည်းကြော်နေသည်မို့အိမ်မနှွက်အောင်ဘဲထောင်းကထောက်ရပါဟုခေါင်းမိတအောင်ရှာနေရသည်တော့ကိုဖိုးတင်ဟေးလေကွာအိမ်မမှာပဲဘဲပြုတ်ပြုတ်နေသောဖွာချော့အတန်ကြားတော့ကျင်းစက်ကြာနေတုတ်ခင်ရသောပရဘုံသားတပွဲတုန်တက်၍ထူလိုက်ရသည်သူ့လောကတွင်အကြောက်ရဆုံးရမှာသူ့စင်းဤတဲ့ဖွာချော့ပင်မဟုလားမူကြီးလေးကြီးကကြာတော့မယ်တော်ကြီးကခုချိန်ထိအင်ကတိုင်းရှုနေတော့ငါအေးဟာငါလဲရှိတဲ့ဝါနဲ့ဘယ်နာထောက်ရမှမတိလို့ဟာဘီလူးဆွဲမမီခေါင်းယုံမမီဖြစ်နေလို့တော်ကြီးဟာလေခုချိန်ထိမမီရာတွေတွေးတော့ရှိတဲ့ဝလုံးနှစ်ပိုင်းဖြတ်ပြီးအင်ချေစစ်နှစ်တန်းခံလိုက်ရောပေါ့ဟေးဒီလိုလားဖွာချော်ပြောမှဘိုးထင်ကဒီလိုတော့လည်းအလွယ်သားဟုတွေးရင်ပီတိဖြစ်မိသည်သူကများအမြင့်ကိုကြီးမန်းနေတာကိုတော်နေရတော့အလုပ်ကိုမဖြစ်ပါဘူးနေပါကြုတ်ကိုယ်တိုင်ဆင်းလို့မယ်နေနေပါချော့ချော့ရေတာရွေပင်မမီလိုက်ဖွာချော့ပြပြဆွဆွနဲ့ရေတဲ့တစောစောနဲ့ဆင်းချလာသည်ဖွာချော့ကတော့ငယ်စဉ်ကအတိုင်းစိတ်မြင်လက်မြန်သို့သောနှုတ်ကတော့နေနေပါမိချော့ရေငါဘာသာငါသူ့စကားမဆုံးနိုင်ဖွာချော့ကသူ့နာရောက်နေပြီဘေးစံမှာဒီဝါဟုဆိုကသူ့လက်ထဲမှာထောက်ဝါကိုဆက်ကနေလှိုင်းလိုက်သည်။နောက်ထူဝါကိုပင်သူ့လက်ထဲပြန်ထိုးထည့်ပြီးအင်းဒီနားနှစ်ပိုင်းဖြတ်ဟဲမိချော်နေဖြတ်ခိုင်းတဲ့ဝါးနှစ်ပိုင်းကညီမမညီပဲခွာချော်ကမျက်ဆောင်ကိုဒိုင်းနဲ့ထိုးလိုက်ပြီးတော့ဆင့်တန်းတွေကရောညီရဲ့လားအတူကိုတောင်ဘက်ကထောက်အရှိကိုအနောက်ဘက်ကထောက်ရမှာတော့ဟေးဟုတ်တာခွာချော်ပြောတော့ဟုတ်တာအော်အပြင်မှာမိမနာမည်ကျော်စီတော့အင်းကမိမရှေ့ရောက်ရင်ငတုံးဖြစ်သွားတဲ့အထဲကိုဖိုးထင်လို့လဲပါပါ
တော်ကြီးမင်းမြန်လာစမ်းမှာမိုးကရွာတော့မှာဒီနာအမြန်လာထောက်ဟေးအော်အေးကိုဘုတ်ထင်ဒူနာဖုံးနေတော့ရေကိုခြေကန်၍ကမန်ကရန်သွားလိုက်ရသည်အိမ်မမငါမျှနေတော့မောင်သားတင်ကအာငါတို့တော့ပြီးကုန်ပါပြီဆိုမှဗျာကျုပ်ဟူတော့စစ်ပြက်လက်ပြက်ညီးတယ်ကြာရည်ကိုဘိုးထင်ကဖွာချော်နေတူဝါရိုင်ကိုမြည်တဲ့နေရင်ဖွာချော်ပြန်မထူအိမ်မော်ဒါရင်တယောက်ထဲလာဂျန်တဲ့ကောင်လေးရောဖွာချော်ကဝါရိုင်ကိုဘွက်ထဲအားရပါရနေရင်တော့မြေဘော့စနိုနဲ့ဂျန်ကလုတ်ကကျုပ်မြေအောင်တာနဲ့မဖြူတို့ကိုခေါ်ပြီးကစုံယူချိုးထွက်ရဲ့ဟေးဒါဆိုနင်းတဲ့ကောင်နဲ့မြေလေးဒါရင်တော့ခေါ်မသွားဘူးပေါ့သိပါဦးတော့ဖွာချော်ကသူ့လုပ်ကိုသူဆက်လုပ်နေသည်ကိုဖို့တင်ကနဗီနာကနေဖွာချော်ကိုကြည့်မိသည်အော်မိချော်ဇရာကြောင့်ခါကိုင်းနာထိုင်လူမီဖြစ်နေတာကိုတော့ငယ်စဉ်ကလိုတွက်လက်နေလို့မလားကိုဖို့တင်စိတ်ကဟိုးငယ်စဉ်ဘဝကိုပြန်တွေ့လိုက်မိသည်အဲ့ဒီတုန်းကတော့မိချော်ကလှလက်သမီးပင်မိုးတငွေ့ငွေ့တိုး၍တသာသာရွှေရွှေရောင်စပါခင်ပြိုဆင်းကလာအဝေးမှသာလူပြူမောင်ရောင်ရွှေရစ်ကဲမယ်လေးပြူမိလာချောကိုမျှော်လို့သာမောဟိုဖက်လက်ခွဲစီကအတန်ဝဝကြီးကြာသည်နင်မိညက်ကကောက်ဆိုင်ရမခေါင်းထောင်ပြီးဟဲ့မိချောဟိုမယ်ဖိုးထင်ကနှစ်ဆောင်ဆူနေထင်မမိချောခမညာဂီးပင်မဆိုင်အားခြေတလုံးအထက်မြုပ်နေသောရှွံ့ဘွက်ရေထဲဒူးပင်ကိုအာရပါရထိုးရင်သူ့ပသာသူအာချောင်လို့ဆိုနေတာပါအေးညီကြိုင်ညီလိုက်သွားဟဲ့ဟိုကငါမမကြိုက်တာနင့်ကြိုက်လို့နင့်ကိုစောင်းဆိုတာများအာရဟဲ့မိချော်စကားဖြတ်ပြီးကောက်ပင်များကိုဇော့ကနေဇော့ကနေထိုးဆိုင်နေလိုက်သည်စိမ့်လက်ရတဲ့ညိုမောင်ဖိုးထီအတန်ဝါကြီးကသူတို့ပြိုခင်းကိုပင်လွင့်ပြန်လာပြန်၏မိချော်ကကောက်ပင်များကိုစိုက်နေကြည့်လို့မရဘူးညူစုတန်နဲ့ဆိုရင်မိသူမှမမြင်အောင်ပြုံးနေ၏စိမ့်လက်ရတဲ့ညိုမောင်ပင်ဝါဖယုံလီဒိန်နေကွယ်ရင်းရင်းနွဲ့နွဲ့မြောက်တောင်ဟဲ့မောင်ဖိုးထင်ဗျာကိုငှက်တော်ဖိုးထင်နဲ့ငှက်တော်တို့ဤအချီချအတန်ကြောင့်ကောင်းဆတ်မိမပြူများကခေါင်းထောင်ရင်နာဆွင့်ကြသည်မင်းဆိုသွားတာဘာတော့ဟာဟောဗျာရှင်းခွန်းထောက်တော်လေးဗျာအေးအဲ့ဒါပြောတာမဟုတ်ဘူးကွာစာသားကိုငါမရှင်းတာဘာလို့လဲမင်းရမင်းပဲပြန်ဆိုကြည့်လေအေးလေစိမ့်လက်ရတဲ့ညိုမောင်လေးအေးအဲ့ဒါထားနောက်တစ်ပိုက်ကပင်ဝါယုံလီယူတိန်းနေရင်းနှက်မြောက်တောင်ပေါ်ပြအေးအဲ့ဒါကိုငါမရှင်းနိုင်အဲ့ဒါကိုငါမရှင်းနိုင်ဘာလို့လို့မြမင်းစဉ်းစားကြည့်လေပင်ဝါယုံလီယူတိန်းတာနဲ့ဟိုမြောက်ကဘာကိစ္စဘာဖြစ်ရတာလို့သူတို့ဤစကားများကိုမင်းကြီးများကခအုပ်ရေချသည်ဖိုးထင်နဲ့ငှက်တော်ကဤကဲ့သို့ပင်ကောက်ဆိုင်ရင်ပြက်လုံထုတ်နေကြမဟုတ်လားမယောက်လုံးကတမြန်နှင်းကရွာချောင်းနှပေးဇက်ပွဲလာကကလေးကဇက်ပိုးဝင်ပြီးယူနေတာဖိုးထင့်ကတော်ရဲ့ငှက်တော်အခွင့်သာတိုင်းငွေစု၍မြို့တက်လူရှင်တော်လုပ်ရန်စိုင်းခြင်းပြီးတာသူ့ဆိုရဒီတမိုးကြသည်နဲ့မြို့တက်တော်ကြီးဆိုပဲဟာကိုငှက်တော်ရကျွန်တော်ပြောတဲ့မြောက်ကမြောက်အရာပြဟိုတရဝမြောက်မဟုတ်ဘူးဒီပါဦးကွာပင်ဝါယုံလိန်ဒိန်းနာနဲ့ငါမမြောက်တမန်ရှာရမှတ်နေတာသူတို့ဤပြက်လုံးကိုမိမိပြူများကပွဲကြသွား၏ဒါကိုမိမျက်ကကောက်ဆိုင်ရင်သာမှနေ၍ဟောတွေ့လားမိချုံနင့်လူကလေမလုပ်ပဲဇက်ပွဲလဲကစားလို့ရသနော်ဟိဟိလူပုံကညဉ့်ညူမမောင်းနဲ့မိညက်စကားကြောင့်မိချောကောက်ဆိုင်နေရာမှထားခါဖို့လက်တင်ရေးအောင်ပါနင့်လူတဲ့နင်ကြရင်နေပါလားအဲ့ဒီလူကောင်မျိုးကတော့ဟွန်းအောင်မယ်အခုမှဟွန်လီဟဲလီနဲ့ဥတန်တော်တို့ကောက်ယူဖို့အနောက်မှာလေဟီဟီလာကတာတာနဲ့မိညက်စကားရောက်မိချောမျိုးပင်ကင်ညာတော်လက်ဖြင့်သူ့ရင်ဘက်သူဖြီးရင်ဟဲနင်းနင်းတို့ရလားငါတော့မဟုတ်ပါဘူးဟဲ့ငါမောင်လေးဒေါ်ခွေးတွေ့တာမတက်ကြီးကကြုတ်ကကြက်နဲတဲ့မိချောမျက်နှာပြက်သွား၏နောက်မှသူကိုယ်သူပြန်ထင်းရင်အိုးအေးကလေးပြောတာများယုံရသည်နင်းမောင်ဒေါ်ခွေးကမျက်လုံးချောက်ဆောင်နေခုဆိုကကောက်ကိုဆက်ဆိုင်နေလိုက်ပြီဒါကိုမိညက်ကဒေါသထွက်သွားသည်ထင်အောက်မှာငါမောင်များချောက်ဆောင်နေပါလေဒိုင်ဟဲ့
တပ်ပလုတ်တို့သူစကားမဆုံးခင်ကျဲလောင်တို့အတန်ကြီးကြာရ၍လန့်၍ထအောင်မိသည်ဟိုဘက်လေခွဲမှဖိုးထင်တို့အုပ်စုကလည်းခေါင်းထောင်ထလာပြီးဘာကြီးလဲဟာမိုးချိုဖြစ်တာနေမှာပါကွာဖိုးထင်စကားကိုအောင်ကျော်မှဝင်ဖြေသည်ဟုတ်မလားဟာမိုးလည်းမရွာပဲဒိုင်းဒိုင်းဟဲ့ဘလုတ်တို့ဘာဘာတန်တွေလဲဟာအဆက်မပြတ်ထွက်လာတော့အတန်များကြောင်းအာလုံးကြောက်လန့်ပြီးဘွေရည်အိုင်နဲ့ထိုင်ပြီးဇက်ပုထားကြသည်အမလီအမေတို့ရေကဲပါဦးကဲကြပါဦးမိချော်တို့မိန်းကလေးများကလည်းနီးစပ်ရာကတိယူပြေဖို့နေကြသည်ဒိုင်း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 ပောက်ဝဲတန်များကအဆက်မပြတ်တတိငယ်ငယ်ကောင်းသောဖိုးထင်နှင့်ငှက်တော်တို့သာမတရက်ပြီးရွာဘက်လှမ်းမြုံကြည့်နေကြသည်ကိုင်ငှက်တော်ဟေးရွာဘက်ကမိမွေတွေများတွေ့သလားလို့ငှက်တော်ဖိုးထင်ညွှန်ပြရကြည့်ပြီးအေးဟုတ်ပါလူတွေလဲရုပ်ရုပ်နဲ့ဘာဖြစ်နေကြရလဲဟင်ဟိုမှာကြည့်စမ်းလူတယောက်ငါတို့ဘာနဲ့ထိုးချိန်ဒိုင်းအာစကားပင်မဆုံးနိုင်ဖိုးထင်နဲ့အတူရက်နေတော့ငှက်တော်အော်တန်နဲ့အတူရင်ဝါကိုအရှိန်ပြင်းပြင်းအကန့်ခံရသူလို့လွင့်စင်လဲကြသွားသည်ပထမတော့ဘာဖြစ်မှန်းမသိပဲကြောင်ကြီးကြည်နေကြသေးသည်နောက်မှကိုင်ငှက်တော်ကိုင်ငှက်တော်ငှက်တော်ရင်မှတ်ဖြစ်၍ဝိုင်းထဲလဲကျနေလေပြီဖိုးထင်ငှက်တော်ကိုပြေးပွေလိုက်သည်ဟာငှက်တော်ဤရင်ဝတွင်သွေးများရှန်ကြလာသည်ငှက်တော်ကသူတန်ရကိုသူတန်တော်ကြည့်ပြီးငါငါဘာဖြစ်သွားလဲဖိုးထင်ငါငါရင်ဘက်ကိုဘာထိသွားလဲသူရင်ဘက်မှသွေးများကိုပြန်ကန်ကြည့်ရင်အာတင်နေသည်ဖိုးထင်တို့ကလည်းဘာဖြစ်မှမသိ၍ဘလို့မှမပြောတတ်ရွာဘက်မှလည်းမိငွေနှင့်ဒရာနိုင်အတံများဆူညံနေတော့အားလုံးချိန်မကန်မီလက်မကန်မီဖြစ်နေကြသည်အာကျွတ်ကျွတ်ဖိုးထင်ငါတို့ကလည်းထူပူပြီးအသက်ရှူရကြက်လာတယ်လို့ပဲငါတခုခုများထိသွားတာလားအာငါတို့လည်းပဲတိပါမလဲဗျခုနမိုးချိုပြစ်တယ်လို့အတန်ကြီးများမင်းကလာမှန်လာလားမှမသိရ။အာနာလာတယ်ဖိုးထင်။ငါနာလာတယ်။အနောက်မှာပောက်ကွဲသမ်းများဒရာနိုင်ညီနေစေ။ရွာမဲ့လှမ်းကြည့်တော့မိကလူများဖုံးနေသည်။ရွာထဲမှာလည်းအော်တန်ဟစ်တံများဆူညံနေသည်။ဟေးကောက်ဆိုက်ရလူတွေပြေးကြပြေးကြဟေး။ရွာထဲမှာရွာစော်ကိုပန်းငွေကထွက်လာပြီးအော်ဟစ်ကရွာထဲဘက်ပြန်လည်ပြေးဝင်သွားကြသည်။အမလီလှုပ်ကြပါဦး။ဘယ်ပြရမှာလဲအမေကြီးကဲပါအောင်အမေရဲ့ဟီးဘုမတိဘာမတိနဲ့မိချော်တို့မိန်းကလေးများစီကငိုတန်ကြာရည်ကတဲ့ရုံးမှာဝင်နေကြတာခေါင်းမိမထောင်ရင်ဖိုးထင်လဲသူ့လက်ပေါ်ရှိနေသောဒံယာကြီးနဲ့ငှက်တော်ကိုဘာလို့လို့ဘာကန်ရမှာမသိဖိုးထင်ရှိပါတယ်ငှက်တော်ရငှက်တော်အသက်ကိုပေမန်းကြီးစွာရှူနေရသည်ငါမျက်လုံးတွေမမြင်ရတော့ဘူးကွာအာကျွတ်ကျွတ်အလိုလိုနေရင်ဖိုးထင်မျက်လုံးမှမျက်ရည်များဝတ်တက်လာသည်ငါအချိန်ကြီးမကောင်းနဲ့တူလေဖိုးထင်ရွာမအိမ်များမိဟုံတောက်နေပုံများဤဘသူရှို့နေမှမသိငါတည်သွားရင်လေငါဘာဖြစ်လို့တည်သွားရဲဆိုတာစုံစမ်းပေးပါဖိုးထင်ရာအာကျွတ်ကျွတ်ငါကတိပေးပါရယ်ကွာငါပွဲမကရတော့ထင်နေနော်ငှက်တော်ကြီးခန္ဓာကိုပြော့ချသွားဤငှက်တော်ဖိုးထင်ဤခေါ်တန်းပြန်ထူးတဲ့မကြရတော့ယူဝနိုင်ဒရိုင်းနိုင်တံများဆူညံနေစေဒိုင်းအောင်လေကဲကြပါဦးမချော်လို့ဝင်နေတော့ကတိယမြေကြီးခဲများဖွာကနေလွင့်သွားသည်မိမများဤကြောက်လန့်ကြအော်တန်များကရင်ွေဥပွက်တလို့ကြက်ကြက်ဆူသွား၏ထို့တော့မှဖိုးထင်ကတတိယသွားပြီးမိချော်၏ဝေတောဆက်ဘက်ကိုပြေးရအောင်ဟေးဟုအတံပြုပြီးငှက်တော်ခန္ဓာကိုထမ်း၍လေခွင်းနေမဝေသောတောဆက်သို့ဒရဆက်ပြေးသွားနေတော်၏တောရိတ်ကအေးပေသည်သို့သောလူများ၏မျက်နှာမှမူပူပန်မှုများကဖုံးလွှမ်းနေ၏လူတိုင်းရှင့်ဝက်များပေးရပြီးဘူဆွေးတော်ကဟန်များကမဖုံးနိုင်မဖိနိုင်မြင့်တက်နေပြီဖြစ်သောငှက်တော်ကိုကြည့်၍မိညာတောင်းစိန်
ေပုလို၏မူတံများကလှိုင်းလိုက်တက်လာ၏စိတ်မှလှသောမိချော်တယောက်သာမငူသို့သောပူဆွေးဟန်နှင့်အဝေးသို့ငေးကြည့်နေလေသည်မိချော်ဖိုးထိန်ခေါ်တံကိုမိချော်ကပြန်မထူဘာမှမဘူးနဲ့တိလာနေ့ရှိမှငါတယောက်လိုရှိရဲမိချော်မျက်နှာဆက်ကနေလှဲ့လာ၏ပြီးနောက်အတန်မှန်မှန်နဲ့အခုနေအောင်ပြေးနေရတာမဟုတ်လားဒါတော့ဘာပနာယူချင်သေးလို့လဲမိချော်စကားကြောင့်ဖိုးထိန်ခေါင်းကိုသွားရ၏ဟုတ်ပါခုနထွက်ပြေးတော့ကတော့ကြောက်လန့်တကြားနဲ့မိချော်ရှိသူဦးဆောင်ပြေးခဲ့ရသည်မဟုတ်လားကာဝယ်ဖို့ဆိုတာဝေပေါ်တော်လို့ရပြီဟေးအောင်ကျော်ကလေးစော်သည်မိချော်တို့မင်းလေးတစုထားရလိုက်ကြသည်ဖိုးထင်ကငြိမ်သက်နေပြီဖြစ်သောလူရှင်တော်ကြီးငှက်တော်ကြီးခန္ဓာကိုယ်ကိုပွေ့ချီလိုက်သည်ငှက်တော်ခန္ဓာကိုယ်ကနှွေးနေစေအပြန်လန်းကိုမိချော်ကဦးဆောင်ပါသည်မြင်လိုက်ရသောသူတို့၏ရွာကလေးအော်ဖွဲ့ရရွာလေကဥဖို့သက်အိမ်နဲ့ဘိုးထက်သူတို့အိမ်ကလေးကမီးလောင်ပြီးငုတ်တို့သာကြံတော်သည်အောင်မလီကုန်ပါပြီတော့ကုန်ပါပြီဟီဟီဒေါ်အန်ဘွား၏ငိုတံကစွာနီရွာသူရွာသားများကလည်းဥတဟုပြေလွှာနေကြ၏ဒေါ်ခွေးတို့ကလေးတတိုက်ပင်အင်းကြီးကိုပလာချင်းများနှင့်ရွာကိုကြောင်ငင်းကြည့်နေကြသည်ရွာလူကြီးဥကြဥမီးလောင်နေသောသူစပကြီးကြီးစီမှမိပောက်၍လွင်လာသောပပောက်ဝင်းများကိုအန်ကျိတ်၍စိုက်ကြည့်နေလေသည်အတူလိုက်ပါလာသောမိချော်တို့မိမတတိုက်ပင်ရွာကလေးကိုကြောင်ငင်းနေရရှာလေသည်ငှက်တော်အောင်မလီငှက်တော်ဘယ်လိုဖြစ်တာလဲအောင်မလီငါသာငါသာငှက်တော်ဤမိခင်အိုကြီးဒေါ်တာလီငွေပြေလာ၏ဖိုးထင်ကသူ့လက်ထံပြောခွေနေပြီဖြစ်သောငှက်တော်ကိုအသာချလိုက်သည်အောင်မလီကိုကျူးနေပါရောလားตาရဲ့ဟီဒေါ်သာလီငိုတန်ကစဉံနေသည်ဟီဟဲ့ဖိုးထင်ငါတာလီဘလို့ဖြစ်သွားရတာလဲဟင်ဖိုးထင်တက်ပြင်းချလိုက်သည်ဘာဖြစ်သွားရတာမသိပါဘူးအကြီးရဲ့ဒိုင်းခနဲ့အတန်ကြာပြီးငှက်တော်ပက်လက်လန်သွားတော့တာပဲနောက်တော့ဒီတန်ရာတွေ့တယ်လေအောင်မလီအဖြစ်ဆိုလာပြီလားตาရဲ့ဟဲ့ဟဲ့ဒေါ်သာလီตาဖြစ်သူကိုဖန်ကုန်နေလေပြီမိသူမမဖြေရှင်းပေနိုင်ဘာမှမတတ်နိုင်တော့ဖို့ထင်မမိနေလို့ခြေဦးလှဲ့လိုက်သည်လမ်းတွင်တွေ့သောတော်ခွေးကိုဖို့ထင်အမှတ်မတင်မေးကြည့်သည်ဘာဖြစ်တယ်မသိပါဘူးကိုကြီးဖို့ထင်ဟာလူနှစ်ဖွဲ့ရောက်လာပြီးတနတ်ဆိုတာတွေနဲ့ပြစ်ကြတာတစ်ဖွဲ့ကတောင်ပိုင်းကဥဖို့သက်အိမ်မိတင်ချိုးတယ်တစ်ဖွဲ့ကလည်းအားကြမကန်းဥတက်သူတို့အိမ်မိတို့ပြစ်တင်သွားရောနောက်អော်သွားသေးတယ်မင်းတို့ရွာနောက်ထပ်ငါတို့လာအောင်မတဲ့သူဘာသာသူငြိမ်ငြိမ်သောရွာကလေးမိသူပယောကမှမတိပဲပြောင်းဆန်ခဲ့လေပြီမုံသူရန်ညိုထားသူမရှိတော့ညာရွာကမိလောင်လေပြီငှက်တော်ဤအင်္ဂလိပ်မှာလူစီကရလေပြီအမှန်တော့ငှက်တော်လူရှင်တော်ဖြစ်မှကြည့်ချင်းတွေးချင်းသူများနဲ့စီကအတင်းတော်လဲယခုအတူပါရှုအနေနဲ့စီကရလေပြီဖိုးတင်အောင်ကျော်တာကုလိုကာလာသာများကခလူအခန့်ရန်အတွက်ထင်ပေါက်ရည်တဲ့စသဖြင့်တောင်ယူရသလိုမိချော်မိညံ့အေပုလို့မိမပြိုများကလည်းချူထမင်းချက်ရန်ပြင်ဆင်နေကြပေပြီအဲ့ဒီကပြင်ကွပစ်နဲ့အထိုင်နေရာများတွင်တော့တကြီးဥကြဥပါဝင်ရွာလူကြီးများထွေရလေးပါပြောကြရင်အနိစ္စတရားကိုနာကြားနေကြသည်ဤကွယ်ငှက်တော်ဖြစ်ကထူးဆန်းပါပဲရွာပြင်မှာကောက်ဆိုင်ရင်သားကနေဘယ်မဧတာလက်မြင်သွားတယ်မသိပါဘူးငှက်တော်ရဲ့ตาလီမင်းကကန်ဆိုးပါလေကွယ်ဟီဒေါ်သာလီရဲ့မချီတင်ငယ်ငုံကြီးတန်ကအမြဲလူလူပေါ်ထွက်နေတိုက်ပွဲဖြစ်တာကရွာတွေရွာတွေကလူများတရားမှအထီးခိုင်မရှိပဲရွာပြင်ကောက်ဆိုင်နေသူကတရားသည်ဆိုတော့တရားရစရာအနိစ္စတရားကလူရွေတက်ပါကလားအမှန်တကယ်ရွာမိလောက်သွားတော့လေရွာထဲမှာတရားမှအသေးပြောင်းမရှိအောင်မလီတားလေးရဲ့ဘယ်ညွန်းနဲ့များငါသားကိုရစ်ဆက်သွားတာလေဟီဦးလေးကြူဘေးလကွာဒေါ်သာလီမိုဒန်နေတူအပြင်မှာပြေးလာတော့တော်ခွေးခေါ်တန်ကြောင်အင်္ဂပြင်းတွင်ရည်ရွယ်ချမ်းခဲနေသောတကြီးအမြန်ထူလာသည်တော်ခွေးခင်များလည်းဟော်ဟဲလိုက်နေ၏ရွာတဲကိုမနေ့ရလူတွေပြန်ဝင်လာလို့ဟေးတော်ခွေးစကားတန်ကြောင်အလုံးလှလူရွာဖြစ်ကုန်၏ဟေးဟေးဒ
ုတ်တွေဓာတ်တွေအသင့်ပညာဟိဟာမနေ့ကကောင်တွေပြန်ဝင်လာပြီဆိုတော့ဒုက္ခပဲလောက်ကြပါဦးလူအလုံးထွက်ပဲပြေးရမလားခုခံရမယ်ပြင်ဆင်ရမလားမသိနဲ့ရောက်ရဲ့အခက်ကုန်ဤဟေးဟေးဘာမှမသိပဲရမ်းမလောက်ကြနဲ့တကြီးဟန်လိုက်မှာအလုံးတူတွေကညင်ကုန်ဤသိမကြပါလက်နဲ့ကိုစီဆွဲကင်ထားတော့လူ15ယောက်ခန့်ငှက်တော်အိမ်ရှိစောင့်ကြွားကြွားနဲ့ရောက်ချလာသည်ဩတရွာလုံးညင်နေပါရဲ့လို့မတင်ငါဖြစ်နေတာဒီမှာအလှလုံနေကြတာကိုဟိုဟိုခေါင်းဆောင်လို့သူကမခိုးမခန့်နဲ့စကားစာ ਈ ဘက်နဲ့လေအလှဆိုင်လေပြောလေဗျာကျုပ်တို့လည်းတွိုင်းလာရင်တိုက်ပွဲဝင်ရင်ဝမ်းကဟာလာလို့ပြင်ကြလေဗျာဂျွာသားများကတွတ်တုတ်ပင်လှုပ်ကြဘိုးထင်တို့အောင်ကျော်တို့ကအစင်မတင်ခဲ့ပါကတွေ့ရန်ထင်းခုတ်ဓမ္မများအသာစာကြည့်နေသည်မိချောပင်လေကပုံစကြဒါပါလေးခိုးဖွဲ့လိုက်သည်ကောင်းဆောင်ဖြစ်ရန်တူတူကမြင်လေလားမမြင်လေလားပဲမသိသူ့စကားကိုပင်ဆက်၍ဒီကရွာသားတွေခလူတန်းတော့ရဲ့ရော်ကုန်ရတဗျာဟာဟာမနေ့ကပဲတိုက်ပွဲဖြစ်ဒီနေ့ခလူကြီးဘေးနေပြန်ပြီသူ့စကားကိုသီးမခံနိုင်တော့တကြီးကအလှပေးနေတာမဟုတ်ဘူးကွာမနေ့ကမင်းတို့လက်ကမြင်သွားလို့ပေသွားတယ်တို့ရွာသားအတူပါကွာတကြီးစကားကြတော့ကောင်းဆောင်တငယ်မှာခလူချာချာဖြစ်သွားသည်ဟာမနေ့ကတိုက်ပွဲမှာကြသွားတာလားမှန်ကြည့်ရအောင်ဆိုကအိမ်ရှိတွင်ပြင်ဆင်လာတော့ငှက်တော်အတုပကိုတွားကြည့်ရင်ကျုကျုစိတ်မကောင်းလိုက်တာဗျာဟုမျက်နှာငယ်နေဆိုရင်သူ့လူများပဲလှည့်၍မျက်နှာထားတင်းတင်းဖြင့်ရဲဘော်တို့မနေ့ကတိုက်ပွဲမှာရယူချွန်ချွန်တိုက်ရင်ကြာဆုံးသွားသူကိုဂုံပြုရမယ်အလုံးကပြတ်သားသောမျက်နှာပြများနှင့်မမတ်ရကြသည်သူစကားကိုခိုးထင်ကသီးမခံနိုင်တော့ဘက်နဲ့ရူးချွန်ချွန်တိုက်ရမှာလေသူ့ဘာသာသူရွာပြင်မှာကောက်ဆိုင်နေရင်မင်းတို့လက်ကမြင်ပြီးပြစ်လိုက်တာကြီးမှန်သေးတာခိုးထင်စကားကြောင့်ခေါင်းဆောင်လို့သူမျက်နှာပြက်သွား၏နောက်မှအင်ရီဆယ်ပြီးဘာပဲဖြစ်ဖြစ်တိုက်ပွဲမှာကြာသွားတာပဲမဟုတ်လားတိုက်ပွဲကြာအချောင်ကြာသွားတာဗျဘလို့ပဲကြာပါစေတိုက်ပွဲမှာကြာသွားသူဟာအာဇာနည်ပါပဲဒါနဲ့သူ့နာမည်ကနှက်တော့ခေါင်းဆောင်ကခတိကြီးနဲ့ခေါင်းချင်းကြီးသူ့တက်ဖွဲ့ပဲလဲ၍ရဲဘော်တို့အာလုံတိအမိတိုင်းအာလုံတိဆွဲကြသည်ခေါင်းဆောင်ကခောက်တုံခောက်ပြန်ရှောက်ရင်ရဲဘော်တို့တိုက်ပွဲမှာကြာဆုံးသွားသောအာဇာနည်ရဲဘော်နှက်တော်အားဂုံပြုရမယ်ဆိုပြီးသူကိုယ်တိုင်းနှက်တော်အလောင်းဖက်မမတ်ကြီးလှဲ့ပြီးကြာဆုံးလေးပြီးတော့အာဇာနည်နှက်တော်အားအလေးပြုအာလုံးလေးပြုကြသည်သူတို့ကိုကြည့်ပြီးတကြီးပါဝင်ရွာသားအလုံးပင်မသားကြီးနှက်တော်အားအလေးပြုလိုက်ရမလို့ထိုင်ရမှပဲထိုင်ရမလို့နဲ့ဂုံဂုံကွက်ကွက်ဖြစ်ကုန်၏ဖိုးထင်စိတ်ထဲတွင်တော့လူရှင်တော်သာလှုပ်ချင်သောနှက်တော်ဘဲချင်းအာဇာနည်ဖြစ်သွားသည်ကိုစဉ်းစားမရဖြစ်နေမိနေမြဲခေါင်းဆောင်မိန်တန်းအလုံးနေမြဲအတိုင်းပြန်နေရင်ဆေးလိဖွာသူပါဆောင်းကြောင့်ထိုင်ယူထိုင်လုပ်နေကြသည်တချို့ကသူတို့မျက်နှာလူမြင်မှာဆို၍လုံကြီးချုံ၍ငုတ်တုတ်စံပယ်နေရဲဘော်တို့အလုံးမတက်ပြန်ရ၍သတိဆွဲကြသည်ဖိုးထင်တို့အောင်ကြိုတို့ပင်ထိုသူများနှင့်အတူသတိလိုက်ဆွဲရမလားနေမြဲနေရမလားမသိဖြစ်နေကြသည်ယခုတေဆုံးသူအာဇာနည်နှက်တော်ဟာမိမိရဲ့ရွာကိုကာကွယ်ရင်တိုက်ပွဲကြားရည်ရွယ်ချုံချုံတိုက်ပွဲဝင်သွားသူဖြစ်တယ်ဖိုးထင်တို့ရွာသားတွေစိတ်မာတော့နှက်တော်တရားတနတ်ကြီးစံတွေကြားပြေလွှားပြီးအများရှိမှနှက်ကြီးတောင်ဓာဆွဲတယောက်ပြီးတယောက်ပိုင်းခဲ့သလိုမြင်အောင်နေသို့သောဒီချိန်တွင်လက်ကွက်ကထွက်၍တိုက်ပွဲဝင်ခဲ့သည်ကိုတော့စဉ်းစား၍မရဒါကြောင့်ရဲဘော်နှက်တော်ကိုအာဇာနည်ခန္ဓာနဲ့တကြိုပေးရမှာဖြစ်ပါတယ်အလုံးလှလှရွရဖြစ်ကုန်ကြပြန်၏အလုံးအသင့်ပြင်ခေါင်းဆောင်၏အမိကြားသည်နှင့်တပည့်များကနှက်တော်၏အလောင်းကိုခေါင်းကမာသူကမှခြေကဆွဲသူဆွဲနေရောက်ရဲ့ခက်ကုံဤဒါကိုနှက်တော်ဤဦးလေးဦးမန္တာလီကဟင်ဟင်နေကြအောင်လေအမျိုးဆုံးအောင်တုံးရထားအမှာလေသူစကားကိုခေါင်းဆောင်လှုပ်သူကအိုးဗျကျုပ်တို့ရှိတော့ကြီးကြီးကျယ်ကျယ်တကြိုရတာအမျိုးတွေပါတွေစောင့်နေနဲ့ဒီခန္ဓာမျိုးကကြုံရခဲပါတယ်ဩဒီခန္ဓာမျိုးကြုံအောင်သူတို့ရှိတော့ထပ်တင်ပေးရမလို့
ခေါင်းဆောင်ကတော့ပီတာသည်ခက်တီတီပဲသူတပည့်များပဲလှဲ့၍အတန်ကျဲကျဲဖြင့်ဆက်လုပ်တကယ့်ကိုဆက်လုပ်ကြပါသည်ငှက်တော်၏အလောင်းကိုနီးစက်ရာဖြာချန်ကြီးနှင့်ပတ်ပြီးမာချသွားလေတော်သည်ဘာမှမတတ်တာသောရွာသူရွာသားများကငှက်တော်အတူပါနောက်သို့အောင်မလေးသားရဲ့မင်းကအာဇာနီးတဲ့မင်းကမင်းတော်အာဇာကနီးသလားအာဇာကပြသလားတော့သိရဲ့လားသားရဲ့ဟီဒေါ်သာလီကအနောက်ကငိုရင်လိုက်သည်အောင်မလေးသားရဲ့ဘယ်သွားကြမှာလဲတင်းညိုင်းကအနောက်ဘက်မှာဟဲ့ဒေါ်သာလီကငိုရင်တတိပေးသည်ဒါကိုတကြီးကြာဦးကလည်းဟေ့ဟေ့ဟုတ်တာမောင်ရင်တို့လမ်းမှားနေပြီဟာတင်းညိုင်းကရွာနောက်မှာဟဲ့မင်းတို့ခုသွားနေတာအရှိပဲရွာဝကြီးသူတို့စကားကိုခေါင်းဆောင်လူသူကပြုံးပြီးတိတယ်လေဒီလိုအာဇာနီမျိုးကိုအများသူငါလိုတင်းကြိုင်းမှသွားမြုပ်ရင်ဘယ်ကုန်ရှိမှလဲအားလုံးအမှတ်ရနေအောင်ရွာဝမှာတခန့်တနာမြုပ်ရမှာရဲဘော်တို့အမြန်လျှောက်ရဲဘော်များကအမြန်လျှောက်ကြသည်ရွာသားများကလည်းအမြန်လိုက်ကြသည်ရွာထိပ်ရောက်မှထန်းလာသူများကငှက်တော်အလောင်းကိုညင်ညင်တသာပင်ဘုံငနဲ့ပြစ်ချလိုက်သည်အားလုံးသတိရွာသားများပင်တတိကြသည်ကြွားသားများပင်တတိကြသည်မတတိနိုင်သူဖိုးထင်မှပင်သူကောင်ကိုသူပြန်ကုတ်နေသည်မြေဖို့ဒီတိုင်းသာငှက်တော်အလောင်းကိုဂဲနဲ့ခြာနေပြီးတကယ်တော့မြေဖို့ကြသည်မတကိုချုပ်ထုနေသည်နှင့်ပင်တူသည်ဤမြေဖို့ပြီးသည်နှင့်ခေါင်းဆောင်ကရဲဘော်တို့ဒီနေ့တေဆုံးသူအာဇာနီငှက်တော်ဟာငယ်စဉ်ကတည်းကမြို့ချစ်စိတ်ပြင်းထန်သူဖြစ်တယ်ဘယ်မျိုးနဲ့မှမတည့်၍မြို့တက်ဇဘွေကချင်းသူနှုတ်ဖြားမှာပင်တောက်မျိုးတွေတရားမှမကောင်းဆိုသည်ကိုချီထားတတ်သူထုံငှက်တော်အားဒီမှမျိုးချေတဲ့ယခုလည်းမိနေထိုင်ရာတော်ရွာကိုစွန်းတမန်ရင်ဖွင့်ကာကွယ်ရင်ရင်ပွင့်ဒေဆုံးခဲ့သူဖြစ်ပါတယ်ရွာပြင်ထွက်ကောက်ဆိုင်နေပါလေဘဲချင်းရွာကိုဝင်ခဲ့သည်ကိုဖိုးထင်တို့လုံးဝမစင်စားတတ်အားလုံးအတူကြပါဂုံကြပါဒီရွာမှာငှက်တော်လိုအာဇာနီ၍များများပေါ်ထွက်ကြပါစေအားလုံးငှက်တော်လိုမတပေါ်ပေးရမလို့ဖြစ်နေပြီငှက်တော်လိုသူရဲ့ကောင်းကိုမွေးထုတ်ပေးတဲ့မိခင်ကလည်းမျိုးချစ်သားအတွက်မျက်ရည်မကျသင့်ဘူးဟီးငါဘာသာငါကြတာနင်းတောက်မျက်ရည်ငါကြလို့လားဒေနာကောင်ရဲ့ဟီးဟီးဒေါ်သာလီစကားကြောင့်အားလုံးလှလှရွရဖြစ်ကုန်၏ဟုတ်ပါဒီကောင်းလေးဗလိုင်းကြီးလာဝင်ကြောနေတာငှက်တော်အတုဘအမျိုးတော်မဆောင်ရသေးဘူးအာဇာနီတွေအာဇာပြားတွေငါတို့မသိဘူးဟဲ့အတန်တွေကဟိုတစဒီတစထွက်လာ၏အချိန်နေရိပ်ပြီးတော့ခေါင်းဆောင်ကတနတ်ထန်းချောင်းဖြတ်နေအလုံးတနတ်ပခုံးပေါ်လှမ်းတင်လိုက်ကြ၏ခုနစူပွက်နေသောရွာသားများကြောင်ကုန်ကြ၏ဟိတ်ကောင်တွေမိလွှားလေးတွေအလုံးကိုထန်းခိုင်းတာမဟုတ်ဘူးတနတ်ကြည်စံကမင်းတို့အမေ့လင်တွေစီကလကားရတာမဟုတ်ဘူးတယောက်ပဲထန်းခေါင်းဆောင်စကားကိုလက်ရနေတပည့်များကသူထမ်းမယ်ငါထမ်းမယ်လုံနေကြသည်သူတပည့်များကိုကြည့်၍ခေါင်းဆောင်ကစိတ်ငြိမ်ဟန်နဲ့သပင်ကိုဖွာပြီးတိတ်ဆန်ဖိုးထောင်ထန်းဟုတ်အာစီဖိုးထောင်ဆိုသူကတနတ်ကိုမိုးဝထောင်ထန်းလိုက်ဤကျန်သူများကပွားစီပွားစီရွာသားများကလည်းအံ့အားကြီးစွာငြိကြည့်နေကြဤခေါင်းဆောင်ကရင်ကိုကော့ရင်မန့်ပါပါဖြင့်အာဇာနီငှက်တော်အတွက်တနတ်ဖောက်ဂုံပြီးမှဖြစ်ပါれဖိုးထောင်ဆိုသူမှတနတ်ကိုကြောက်ကြက်ကြောက်ကြက်လှုပ်သည်တနတ်ဖောက်ဖို့တနတ်ကဖောက်လိုက်ကြပါပဲသို့သောရန်ကမပေါက်ပဲအထက်ပါအတန်းသာမိပြီးကြည်စံထိတ်ဖူးကကွေကွေလေးကြာလာ၏ဟီဟီဖိုးထင်ကြည်ရဲ့ခေါင်းဆောင်ဖြစ်သူဒေါ်ပွားသွားပြီးတောက်အဲဒါကြောင့်မင်းတနတ်ကိုဂိမ်းဆိုင်ပါလို့အမြဲပြောနေတာပြောင်ကြီးထန်းဒိုင်းဟဲ့တောက်ဘလို့တို့သူကတနတ်ထန်းယုံထန်းခိုင်းသည်လက်ရနေသူတပည့်ကျော်ပြောင်ကြီးကမိုးပေါ်ထောင်ဖောက်လိုက်သည်ကောင်းဝင်ပေါ်မှဇာကလေးတကောင်လှုပ်လီလှုပ်လဲကြလာ၏တနတ်တန်ကြောင့်လန့်သေးတာဖြစ်ပေလိမ့်မည်ပြောင်ကြီးကဂုံစွာနှက်သေးကိုကပိုက်ထောင်ထဲကောက်ထည့်လိုက်သည်အာဇာနီနှက်ပေတကားခွေးမှသာငါပြစ်ဆိုမှပြရမှာကွာကြီးကုံမီအာစီခေါင်းဆောင်မျက်နှာပြက်သွား၏ဒါဆိုလဲရှိစီတော့ဂျွာသားများကလည်းမကြားဘူးသောတနတ်တန်ကြာ၍ထိတ်လန့်နေကြ၏ခုနတသေးသေးနှင့်ငိုနေသောဒေါက်တာလီပင်ကြောင်ကြီးကြည့်နေသည်ကဲအာဇာနီနှက်တော်ရဲ့
အတူပါဂုံပြူခန္ဓာဒီရင်ပြီးဆုံးပါပြီကျွတ်လို့လည်းခီးဆဲရအောင်မှမို့ရိခာအနေနဲ့ဒီရွာကဝက်တကောင်နဲ့နွားတကောင်ဆွဲသွားမယ်ဘာမှမဘူးပါနဲ့ခမရရွာကိုကျွတ်လို့ကာဝယ်မှာပါဟုမမမဆိုရင်တကြီးနွားထီလေးဘဲကောင်နဲ့အောင်ကျော်နွားမမိပေါက်လို့ကိုဆွဲချသွား၏ဝက်ကတော့နှစ်တော်အလူတွင်ချက်မီဝက်မိသူမဘာမှမတတ်နိုင်ကြခေကိုကဘာမှမသိပဲရုပ်တရက်ပြောင်းနေနှင်ကိုရွာသားများလည်းအမျိုးစုံဆောင်ရန်နှစ်တော်အလောင်းပဲပြန်ကလောထုတ်ကယူသွားရမလားဒီတိုင်းထားမလားမသိဖြစ်နေကြ၏နောက်မှတီးမာတော့မထူတော့ပါဘူးလေဆိုပြီးဒီတိုင်းသာခြံလှက်ထားလိုက်ရလေသည်သူတို့ပြန်သွားပြီးသိမ့်မကြပါရွာဝတွင်နှစ်ချောင်းနေသောတော်ခွေပြန်ပြေးဝင်လာပြန်သည်ဦးလေးကြောက်ဦးလေးကြောက်ဟေးဘာပြပြန်လာတော့နှစ်တော်လေးဟောဟဲလိုက်နေပြန်သည်ခါကိုကုန်းကြီးအမောဖြစ်ပြီးမှနောက်တစ်ဖွဲလာပြန်ပြီပြို့ရွာထိပ်မှတွေ့ခဲ့လို့ဟေးတကြီးကြောက်လဲဒါပဲပြေးဆွဲရမလားမောင်မဲထူရမှမသိခင်ပါပဲခုနတော်ခွေပြောတော့အဖွဲရွာတဲ့ရောက်လာပေပြီအားလုံးလက်နဲ့ကိုစီနဲ့ဆယ်ယောက်ဆယ်ငါးယောက်ခန့်ရှိပေလိမ့်မည်ယခုဖွဲကပို့၍ပင်ဆောင်ကြွန်ကြွားနိုင်ပေသည်ဘယ်နဲ့လဲတကြီးမနေ့ကတိုက်ပွဲဖြစ်ထားတာတော့ဒီနေ့ဖြူပေးမပြတ်ပါလားဟဲ့ခေါင်းဆောင်ဖြစ်ဟန်တူတူကခနဲ့တက်ပြောသည်ဘိုးထင်တို့ကလက်ရာနေပေပြီဒါနဲ့နေပါအောင်ခုနတနတ်တန်များကြားမိသလားလို့ကျွတ်တို့ကဒီရွာကိုကာဝယ်ဖို့ရောက်လာတာတခုများဖြစ်သွားသည်လားခေါင်းဆောင်စကားကြတော့တကြီးပြောတဲ့မပြောတဲ့စဉ်းစား၏နောက်မှအေးကွက်ခုနလဲမောင်ရင်တို့လိုပဲတိုင်းကြောင့်တိုင်းကြောင့်ခြင်ထားတဲ့ဖွဲ့တစ်ဖွဲ့ရောက်လာတယ်တကြီးစကားကြောင့်ကောင်းဆောင်လို့သူကညံ့တာပြက်သွား၏။ဘာပြ?တိုင်းရောက်ကိုင်းနဲ့အဖွဲတစ်ဖွဲရောက်ခဲ့သေးတယ်။ဟုတ်လား။ဒါဆိုကြွက်ကလူတို့အဖွဲပဲဖြစ်ရမယ်။သူ့စကားကိုတပည့်တူမှရှေ့ထွက်လာပြီ။ကြွက်ကလူဆိုဆရာရဲ့ဖေလူမေကွယ်ညီပဲလေ။ဆရာကြောင်ကလူရဲ့တိတ်ဆန်းဘာညီလဲ။ဒေါ်လန်ရေးမှညီကိုမရှိဘူးကွာ။တောက်ဒီကောင်တွေကအရင်လက်ဦးနှိမ့်မိကိုကောင်းဆောင်ဖြစ်သူအတော်ကြိတ်မနိုင်ခဲမရ။ဖြစ်သွားဘူးယာကြီးပြီးနောက်တကြီးပဲလှည့်ရင်ဒီကောင်တွေဒီရွာမှာဘာလို့သွားသေးလဲတကြီးကကောင်းကုတ်ရင်ဘာလို့သွားလဲဆိုတော့အဲမင်းကဒီမှာပြစ်ကြရင်ရွာပြင်မှာဘာမဆိုင်ညာမဆိုင်တနတ်မှန်တဲ့ရွာသားတယောက်ကိုအာဇာနီဆိုပြီးဂုံပြူသွားတာပဲဘာအာဇာနီဟုတ်လားဟုတ်ဟုတ်ပါတယ်တောက်ကောင်းဆောင်ဖြစ်သူအတော်ပောက်ကွယ်သွားဘူးယာကြီးဒီကောင်တွေကအာဇာနီဆိုကျုပ်တို့အတွက်ကတဘုံမြတဘုံဟေးတဘုံသူ့စကားကိုတွေ့ရလို့ကြောင်ကုန်ကြပြန်ဤသူ့နာမည်ဘယ်လိုခေါ်လဲဘာတူလဲတည်သွားတဲ့လူလေးနှက်တော်ဟုတ်ပါပြီကျုပ်တို့ရှာနေတဲ့တစ္ဆာဖောက်တရှူတဘုံနှက်တော်ပဲကိုဟေးဘလို့နှက်တော်ဟာတဘုံသူ့စကားကိုရွာသားများနားမလည်နိုင်အောင်ဖြစ်သွားဤရွာမှာတသက်လုံးကောက်ဆိုင်ပြိုးနှုတ်နေတော့နှက်တော်ဘဲချင်းတပုံဖြစ်သွားမှန်းကိုဘယ်သူမှမသိလားသူ့မွေးသမီးခင်ဝေစွာသူ့ပင်တိလိုက်သည်မဟုတ်ရဲဘော်တို့တို့လိုရှိနေတဲ့အလိုတော်ကြီးတစ္ဆာဖောက်တရှိုးတပုံနှက်တော်ဟာတိုက်ပွဲမှာကြာခဲ့ပြီဒါပေမဲ့ငါတို့ရဲ့မူရတစ္ဆာဖောက်တရှိုးတပုံကိုဘယ်လိုနှိမ့်ငင်းရမှာလဲမြေလှန့်ပြီးမိရှို့ရပါမယ်အားလုံးကအာတက်တရောတန်မြန်ဖြေကြသည်ဒါကိုခေါင်းဆောင်လူသူကမှန်တယ်အလုံးဆဲလုတ်သူ့မိတ်ဆုံးပြီနဲ့တပည့်ကျော်များရွာထိတ်သွားရန်ပြင်သည်ခမရတို့လည်းမှတ်ထားဒီရွာမှာမွေးဒီရွာမှာကြီးခဲ့တာအခုဒီရွာသားကိုလက်ခံထားရင်တရားလို့မီးတင်ရှုမဟဲသိမကြပါထူထူများသည်သူတို့စကားအတိုင်းဒေဗီဒါငှက်တော်အလောင်းကိုမြေလှန်၍မီးရှို့လိုက်ကြသည်ပြီးနောက်ရေခါအဖြစ်ဘိုးကျော်ဤနွားနီလေးတကောင်နဲ့အေဖူဤမတမ်းမလေးတကောင်ကိုဆွဲရင်ရွာမှာထွက်သွားလေတော်သည်ရွာဝမှာတော့ဒီရွာမှာမွေးဒီရွာမှာနေဒီရွာမှာပဲသူတစ်ပါးလက်တရံမှုကြောင့်တေခဲ့ရသောအာဇာနီငှက်တော်လားတပုတ်ငှက်တော်လားသူကိုယ်တိုင်ပင်မသိတော့ငှက်တော်ဤမတိုင်ကလေးစိုက်ထူထားသည်ကိုအများတွေ့မြင်ကြပါလိမ့်မည်ဒီခုတော့မတိုင်ကမိကိုယ်တွေဦးလို့ဒေမမိပြောင်းခံရသည့်အထက်တွင်ငှက်တော်နှင့်ပြင်းပဲကင်းတာ
ရှိပေလိမ့်မည်ထင်သည်ဒီမှာပဲဥဒီမှာပဲအကောင်ပေါက်ဒီမှာပဲကြီးပြီးဒေးမှဘီကင်ဘဲကင်ဖျားသည်မျိုးလေးမျက်တော်လဲဘီကင်ဘဲကင်လို့လာရောင်ကလေးလင်းနေသည်မိချော်လက်ကင်းရိုးများကိုခုံပြန်ရင်ဖိုးလေးတန်တော်တို့ကောက်ရုံပုံသို့ဦးတည်နေသည်ဒီချိန်ဆိုဖိုးထင်ရောက်နေလောက်ပြီပဲမှန်မီဖိုးထင်ကောက်ရုံပုံကြီးကိုဖဲမွေးရသပွဲမိတဲ့ဟဲပြူရင်ဇိမ်မျက်လုံးနဲ့ကြည်နေသည်ကြားလိုက်တာချောချောရဲ့ငါဖြင့်လာမလာပါမလားလို့ဖိုးထင်ကချောချောလက်မောင်းကိုလှမ်းကင်ရင်ပြောသည်ဒါကိုမိချော်ကဆက်ကနေယုံရင်နေစမ်းမဟဲအိမ်မှာအဘနဲ့အမိကနှစ်တော်အကြောင်းပြောရင်စိုးရင်နေကြလို့ထွက်မြတာအခုတော့အကြီးစိန်လေးအိမ်ဓမ္မခဏသွားယူမယ်ဆိုပြီးထွက်လာတာဖိုးထင်တက်ပြင်းချသည်ဟုတ်တယ်ဟာနှစ်တော်အဖြစ်ကမယုံနိုင်စရာပဲကာလာကြီးကဘလို့ဖြစ်နေလဲမသိပါဘူးဟာအဘပြောတာတော့ဖြစ်ပြက်ပြီတဲ့ဒီမှာနေလို့မလုံခြုံရင်ရွာကြီးတက်ပြီးသူတို့အမျိုးတွေနဲ့သွားနေကြဖို့တော့ပြင်ဆင်နေကြပြီမိချော်ဖိုးထင်တုန်လုံလုံဖြစ်သွားသည်ငါနေကိုမခွဲနိုင်ဘူးမိချော်ကဘာမှပြန်မပြောပဲခေါင်းငုံနေကြတယ်ဟာခေကာလာကဘာဖြစ်မယ်ပြောရတာမဟုတ်ဘူးမနေ့ပြန်ကြရင်အဘတို့ကိုနားဖောက်ပြီးနင်းကလာတောင်းမယ်ဟဲနင်းဟာယုံစားကြီးအေးခကြီးကကိုရွာမှာကိုနေရင်အာဇာနီလာတပုံလားမသိရခေတော်ကြသူတို့တွေကအနိုင်ကျင့်နေမှာဖြင့်မိချော်တွေ့ဝေသွားသည်အသေးချာစဉ်းစားနေပုံရာကြီးအတန်ကြာမှနင်းတော်ငါလည်းအဘတို့အမိတို့ကိုပြောထားနေမယ်ဝမ်းသာလိုက်တာမိချော်ရဲ့ဒါဆိုနင်းနဲ့ငါမနေ့ပြန်ဆိုလင်မယားဖြစ်ပြီပေါ့ဖိုးထင်ဝမ်းသာအရာမိချော်ပကုံကိုလှမ်းဆွဲလိုက်သည်ဟဲ့အိုးညီနေစမ်းပါဟင်ဘာဖြစ်လို့လဲဟင်မိချော်ကတော့ဘေးဘီဝေးကြည့်ရင်မိညံမောင်ဒေါ်ခွေကနင်းနဲ့ငါဒီမှာချိန်တာလာချောင်းနေလို့ဟင်ဘမဖိုးထင်လိုက်ကြည့်ดิဟာနင်းရလဲရှိလဲမရှိပဲနဲ့ငါသွားတော့မယ်ဖိုးထင်အမလို့အမရဖြစ်သွားသည်မိချော်ကလည်းဟာတွေ့ရတာကမှမကြသည်ဟဲ့အဘတို့စိတ်ပူနေပါဟဲ့ဟင်ခုမတော်ခွေဟိဟိမိချော်ညွန်ပြရကြည့်လိုက်တော့ဇပကြီးနဘေးဝတ်နေတော့တော်ခွေကိုတွေ့ရသည်မိချော်ညစ်ချစ်ခဲကိုကောက်ယူရင်ဟင်လေနာကြလေသေပြီတော့ဟုဆိုကတော်ခွေနောက်ပြေးလိုက်သွားသည်ဟေးမိချော်နေဦးလေဟာဖိုးထင်ဒါချိန်မင်မရလိုက်တော့မိချော်မှာတော်ခွေနောက်လိုက်ရင်အမှောင်ထုတဲ့ပျောက်ွယ်သွားလိမ့်မည်လာယောင်ကလင်းနေစေဖိုးထင်တယောက်သာလာမင်းကြီးကိုပြုံးကြည့်ရင်ကြံခဲသည်လာမင်းကြီးပေါ်မှာမိချော်မျက်နှာကလည်းပြုံးလို့အာယုံကျင်းပေပြီဖိုးထင်အဖဥဖိုးထင်မှာထုံးစံအတိုင်းငရှင်မျိုးဖာနေသည်အသက်ရွယ်ရလာသည်နှင့်အမျှလေရီနွားရီကိုတာဖြစ်သူဖိုးထင်လက်ဝက်ွက်အဲ့၍ငါးရှာဖားရှာနေသာတင်းနေနိုင်ပေပြီစဘာသိန်းချင်းကြလင်တိမ်ကြီးစဘာရောင်းချိန်ကြလင်ရောင်းပြီးရှိသည့်ငွေကိုချစ်ချုပ်စုကစိတ်အေးချမ်းစွာနေထိုင်ခြင်းပေါ်အသာကျနေလိမ့်မည်ဖိုးထင်မိခင်ဖြစ်သူဒေါက်ကလေးကတော့ဖခင်ဥဖိုးထက်ထက်အသက်ပိုကြီး၍ယခုခါမတော့အိမ်သူလူကိုပင်ဂရုံကင်နဲ့မှန်မှန်မလုပ်နိုင်တော့ရပ်ပယံခါမှာတော့ဥဖိုးထက်မိလာသောငရှင်ငါဖားတို့ကိုခွဲချမ်းစိတ်ဖြာပြီးဝါဒနာရရွာထဲလေရောင်းတက်သည်ဖိုးထင်မှာအိတ်လေကားတွင်ဆောင်ကြောင်ထိုင်ပြီးအဘနှင့်အမိအခြေအနေကောင်းမကောင်းလက်ဖြင့်ပြောင်းဖက်ဆေးလိကြီးခဲပြီးစောင့်ကြည့်နေအတန်ကြာမှအဘဥဖိုးထင်ဤပြန်ထူးတတ်မကြရသူဤခေါ်တန်းကိုကြာမှန်တော့တည်သည်မိခင်ဖြစ်သူဒေါ်ကလေးကလည်းမလှုပ်အိမ်ကုပြစ်တွင်သူ့လိုပင်ပြောင်းဖက်ကြီးခဲပြီးအပြင်သို့ငင်းနေရှာ၏ကျုပ်မိမယူတော့မလို့ဗျဥဖိုးထင်ညွန့်ပေါများကိုအသေးချာမြောက်ကြည့်ရင်ဘသူနဲ့လဲမိခင်ကစိတ်ဝင်စားဟန်နေနာဆိုရင်မိမတ်ချုံနေပါဗျဖခင်ရောမိခင်ထံမှာပင်ဂျေနတ်ဟန်ဖြင့်တက်ပြင်းချသံကြာရည်အဲ့ဒါအဘတို့နာဖောက်ပေးဖို့ဥဖို့တဲ့သူ့မျိုးများကိုတဘိုးရဲရှို့လိုက်သည်ပြီးနောက်ဘာမှထမပြောပဲရွာလေလန်းဖက်ရှောက်သွားနေတော်သည်ရွာလေလန်းဤဘေးချောင်းတည်တည်ကလေး၌ဥဖို့ထဲသူ့မျိုးများကိုအသေးချာလိုက်ချသွားသည်နေစဉ်လုံနေကြအလုံးမို့
ဘယ်နေရာမှာငရှင်ရှိနိုင်သည်ကိုသူသေးချာသိသည်ငရှင်ရှိနိုင်သည့်နေရာများတွင်မြို့ကိုအသေးချာစနစ်တကျရှိအောင်စင်ပြေနေပြီးခြာသွားလေသည်ဤသို့ဖြင့်တပြေပြေသွားရင်ကမှနေမမတက်ခင်ရွာနောက်ဖြားရှိမိချော်တို့အိမ်မက်သို့ရောက်ရှိလေသည်မိချော်တို့အိမ်ရှိရေမြောင်ကလေးမှာမြုံမြုပ်နေရင်ကမှဟေးသားကောင်းကြီးဟေးသူခေါ်တန်ကိုအိမ်ထဲတွင်နက်နက်စာလွေးနေသောမိချော်၏ဖခင်တာခေါင်မှပြန်ထူသည်နေသမီးကိုငါသားကကြိုက်လို့တဲ့အိမ်ထဲမှခိတအတန်တိတ်သွား၏နောက်မှဒါဆိုလဲငါချက်တမန်ကွက်ဥဖို့ထဲကမှပြန်မပြောပဲငရှင်းမြို့များကိုပြန်ဖော်ရင်ပြန်လာခဲ့သည်သူအိမ်ပြန်ရောက်ချိန်ဝယ်နေမွန်လွယ်ပြီဇနီးတဲ့တော်ကလေးမှဆင်းလာပြီးဥဖို့ထဲမိလာသောငရှင်းများကိုဓမ္မနောက်ဖြင့်ခေါင်းထုရင်ဘဝတစ်ပါးပြောင်းပေးရှာသည်ဥဖို့ထဲကတော့အိမ်ပေါ်တက်ပြီးမိဖို့ကြောင့်မှသူ့အတွက်ခြံထားသောထမင်းအိုးကိုယူဟင်းအိုးကိုထမင်းအိုးထဲမှောက်ထည့်ပြီးကျုံတွေ့တော်၏အိမ်နောက်မှာနွားစာဆင်းနေသောဖိုးထင်ကသူ့လို့သူလို့ရင်ဖခင်ဖြစ်သူ၏အရေးချေကိုကြည့်နေသည်ဥဖို့ထဲအာရပါရနှလုံးသုံးလုံးလွေပြီးမှငါးချက်တမတ်တဲ့ကွက်ဒါခေါင်းတို့များဈေးတင်လာဖခင်ဖြစ်သူစကားကြတော့ဖိုးထင်ပြောလဲပြောထိတ်လဲထိတ်သွား၏ငါချက်တမတ်ဆိုသည်မိချော်ကိုတင်တောင်းရမည်ကတော့ပွဲကြေးပင်မိချော်မိဘများခွင့်ပြု၍ပြောသွားတော့လဲသူတွင်ထုံမြလောက်ငွေမရှိ၍ထိတ်သွားရလီတော်၏တင်းကတမိချော်လေးမွေးထားလို့ဈေးကင်နေတာငါတို့တို့ကမကလေးအဟေးဟေးဆိုပြီးပြီဖခင်အားလုံးစကားကြားရ၏ဖိုးထင်မှာနေမတိထိုင်မသာအာတူမလားဗျအဘယာအဘတို့ခေကထမင်းရှာခေအဟေးဟေးဆိုဖြစ်ပေါ့အခုခေကရှစ်မီခေဗျခက်ပါလေဘိုးထင်သူ့မျက်လုံးနှလုံးကိုလက်ဖက်နှောင်းနဲ့ပို့ရင်ပြောသည်နောက်သူ့တွင်ရှိသောငွေများစိတ်တွက်နဲ့ရေတွက်ကြည့်သည်အလုံးပေါင်းရှိတာမှတစ်ချက်နဲ့ပြာ30ငါးချက်တမတ်ပြေဖို့ကအဝေးကြီးဘယ်ကဘလို့ငွေရှာမလဲကောင်းကူ၍အကြံထုတ်နေမိသည်မတတ်သားသည့်အဆုံးမှာတော့အဖဟွန်းဥဖို့ထဲသမင်းကိုပလုတ်ပလောင်စာရင်ပြန်ထူသည်ဟိုလေဟဲ့မိချော်ကိုတင်အောင်မို့အကျုံမှာငွေမပြည့်လို့အဲ့ဒါနင်းနေလောက်ချေးပါလားမင်းငါဆိုင်တော့မိမိမှငါရမှာလားအေးဖိုးထင်ဘာပြန်ပြောလို့ပြောရမှမသိဖြစ်သွား၏ပြီးမှစိတ်ချသူလိုခေါင်းကုပ်ပြီးဟာဗျာအဖလေဟုတ်တယ်လေပိုက်ဆံကစိုက်ရမှာတော့မိချော်ကိုမင်းတောင်းတာမဟုတ်ပဲငါတောင်းတာဖြစ်ပြီလေငါတောင်းရင်တော့ငါယူမှာပဲအားဗျာအဖလေဗျာဖိုးထင်မျက်နှာရှုံ့မဲ့ရင်ခေါင်းကုပ်ဤနောက်ကလေးငယ်များလိုခြေဆောင်ပြီးအဖလေဗျာတာဖအချင်းချင်းအေးတာဖအချင်းချင်းမလို့ပြောနေရတာငါမိမတို့နေဆို့တွေကငါမကြည်မနှဖြစ်နေတာဟေးဟေးဘလို့ဖခင်ဖြစ်သူစကားကြောင့်ဖိုးထင်ခိတကြောင်သွားသည်နောက်မှတတိယပြီအားဗျာကို့မိန်တို့ကိုဆိုတာဘာဖြစ်လဲအေးဒါမိတော့ဘာတော့ငါမသိဘူးနင်လို့ဆိုခဲ့တာငါမိမှာပဲအေးလေဗျာပြောပြီးပြီလေဒါမိအချင်းချင်းပါဆိုကဲအဲ့ဒါဆိုမင်းနဲ့ငါလဲဒါဖပဲမင်းမိမတို့ငါဆိုရင်မင်းကြိုက်မလားဟင်အဲအဲ့ဒါကဖိုးထင်ပါဆက်ပြရမှာမသိတော့ဟိုငယ်စဉ်ကတည်းကလက်စာအခုချိန်ထိခြေချင်နေလို့မကလားဗာလဲမွေးကတည်းကကို့ဖေကြိုက်မှာမသိမကြိုက်မှာမသိလုတ်ခဲ့တယ်ကောင်ဗာတပြားမှမပေးနိုင်ဗျာသူ့ဖေပြတ်သားသောစကားကြတော့ဖိုးထင်ပြော့ကြသွား၏သူ့ဖေဥဖိုးထဲကဘူးဆိုဖေကိုမသိတဲ့အစားနောက်ပြီးမွေးကင်းစကိုလူမမသိခင်ကတည်းကအကျွေးမိတို့ဆက်နိုင်မည်နီထို့ကြောင့်နောက်တနည်းအနေနဲ့အမေစီကရလိုရညာပြေးသွားလိုက်မိအမေသူ့မိကတော့ရရှိထားသောငရှင်းများကိုငရှင်းများခေါင်းကိုထု၍နေတိတန်နေမှုလက်မကြည့်နိုင်ကျုပ်ကိုပိုက်ဆံကလေးများရှိရင်ခြေပါလာရင်မိခင်ဖြစ်သူကဘာမှပြန်လှည့်မပြောဖိုးထင်ကသာခေါင်းကုပ်ရင်ကျုပ်မိချော်ကိုတင်တောင်းဖို့ဗျငါချက်တမတ်ဆိုတော့ငွေမပြည့်လို့ပေးနာကြလေလူကလက်တောက်လောက်မိမယူချင်တာကအရင်သွားတပြားမရှိဘူးသွားလာမရှုပ်နဲ့အာဗျာမေးရလေ
ဟိုလေးဗျာအမေတို့တည်ရင်အမေတို့လယ်တွေမြေတွေကျုပ်အမွေရမှာပဲအဲအဲ့ဒီလယ်တွေမြေတွေအခုကတည်းကအမေကိုကြိုယောင်ထားဟာဟာဘာကြီးလဲဟင်ဘလို့တော့ဓာပြန်တစဉ်ငထင်နာကဝိကနေဖြတ်သွား၏ဒေါကလေးဤငရှင်ခုတ်သည့်ဓာပြန်မင်းဖိုးထင်နောက်ကမကြီးပင်တွင်တောက်ခနဲသွားဆိုင်နေ၏ဟင်ပေနာကြလေငါတို့တော့မသေးသေးဘူးအမွေခွဲဖို့ကကြံနေပြီဟုတ်လားငါကလော်တုတ်လိုက်ရမကောင်းရှိရောမင်းအာအမေရလေကျုပ်ကအဘရောအမေဟုပါမတည်ခင်ထိလဲလုတ်ချွေရမယ့်ဟာကိုသိရင်တော့တော်တိတ်ငါဆက်ထူရမှာမရှင်းကောင်းမဟုတ်ပဲနင့်ကောင်းဖြစ်သွားမယ်ဘာမှတ်လဲအမေရဖိုးထင်ကောင်းကိုတပြင်းပြင်းကုတ်သည်ပြီးနောက်သူ့မိခင်ဒေါကလင်နောက်နာဆောင်းရောင်ကြီးလရနိုင်ထိုင်၍မှိုင်နေတော်ဤသူခမရလဲမိမတယောက်ရဖို့ရေးဘလို့ကြံစီရမည်မသိဖြစ်နေသည်အတန်ကြာမှအားတက်သရောဖြင့်ဒီလိုလိုအမေရရွာရည်ကြီးရဲ့နှစ်တုံးကအကြီးလေးကျုပ်ကိုပေးထားတဲ့လက်နှက်ွက်ရှိတယ်တွားတွားတွားဖျားစင်ပေါ်မှာနှစ်ချက်နဲ့ငါမှုရှိတယ်အဲ့ဒါပဲရမယ်အဲ့ဒါပဲယူသွားဒေရင်စိုးလေးမရမချင်းကတ်တန်နေမှာဖိုးထင်ဝမ်းသာသွားသည်အေးအဲ့ဒါယူပြီးလဲအိမ်မော်ကဆင်းဘယ်တော့မှပြန်မလာနဲ့စိတ်ချပါအမေရမင်းနဲ့ပြန်ကစားပြီးကျုပ်ကမိချော်တို့အိမ်မှာသွားနေမှာပါဟိဟိဆို၍မိခင်ညွှန်ရာဖျားစင်သွားပြီးလှန်တော့ရှာဖွေလိုက်သည်နှစ်ချက်နဲ့ငါမူမတီးပင်ထတွေ့လူတွေ့ညာဖျားစင်ကြိုးချရှာဖွေကြည့်သည်ဘာမှထပ်မတွေ့တော့အမှန်တော့သူ၏အဘနှင့်အမေထံစုဆောင်ထားသောငွေ၄-၅တောင်ခင်တော့ရှိပေလိမ့်မည်ဖိုးထင်သည်လဲပိုင်ရှင်ကြီးဥဖိုးထဲ၏သားပင်မဟုတ်တုံတော့သို့သောထုံငွေများကိုသူတသက်နှင့်တကူတခါမှမမြင်ဘူးပေငွေများကိုယူပြီးဖိုးထင်သူ့ရှိရာနှင့်ပေါင်းကြည့်သည်ဒီကနှစ်ချက်ငါမူငါရှိတာကတစ်ချက်ပြ30ဆိုတော့3ချက်နဲ့ပြ80ဟဲ့ငါချက်တမတ်ပြေးဖို့အဝေးကြီးပါလားငါချက်တမတ်ပြေးဖို့ဆိုတစ်ချက်နဲ့45ပြားကြီးတောင်လိုနေပါသေးလားဘယ်နဲ့လိုရပါဖိုးထင်ပြောနေရမှငွေချောင်းပြန်စင်းစားပြီးစိတ်ရှုပ်သွားရပြန်ဤဒီလောက်များတဲ့ငွေကြီးမိဘစီကတော့ဒီလောက်ခက်လျင်တခြားသူစီကဆိုဝေရောပါပဲကိုငှက်တော်ကြီးရှိတော့ငါဆိုရင်လေကောင်းပါရဲ့သူမြို့တက်ဇက်ကဖို့စုထားတဲ့ငွေလေးရှိရဲ့ခဏတစ်ဖြုတ်လှက်ပတ်လို့ရနိုင်ပါအခုတော့အာဇာနီငှက်တော်လဲသိလိပြီတပုံကြီးငှက်တော်ကလျှော်လိပြီဟဲတတ်နိုင်ပါဘူးမိချော်ကိုပဲဖွင့်ပြောပြီးကြံစီရတာပဲဟုတွေးမိပြီးမိချော်တို့အိမ်ဘက်သုတ်ချေတင်လိုက်သည်မိချော်တို့အိမ်ရှိနာဦးတာကောင်ကြီးဖြာကြမ်းရနေတာတွေ့တော့ဖိုးထင်မဝင်ရဲပဲဖြစ်သွားသည်ဦးတခေါင်နဲ့သူမှမျက်နှာကျော်မတည့်၍မဟုတ်ရောက်ခမလောင်ကြီးမှုရှိနေခြင်းသာဖြစ်သည်ထို့ကြောင့်အင်းရှိမမဝင်ပဲနောက်ဖေးဘက်သွားကခြံစည်းကိုဖြဲဝင်လိုက်သည်မိချော်ကအိမ်နောက်ဖေးစည်းဆိုင်တည်နေပြီလက်ထဲမဆင်းရ၍ပြင်းပြင်းရှိသည်နှင့်ခြံနောက်စိုက်ထားသောခရမ်းမင်းတခွားခင်းများကိုညှိဆနေပုံရ၏မိချော်ဟဲ့ဘလုတ်တို့အနိကခေါ်တန်ကြတော့ကြောင်းမိချော်လန့်သွား၏။နောက်မှဟဲဖိုးထင်နေနေဘာလာလို့မိချော်ကဘေးပြီးကြည်ရင်ကြပြကြရဆို၏။ဒါကိုဖိုးထင်ကနင့်လာတွေ့တာဟာလာလာမင်းမြန်လာမိချော်ဖိုးထင်လက်ကိုဆွဲပြီးခြံနောက်ပြေးသွား၏။လူမြင်မခံချင်သည့်သဘောနုနှစ်ဖက်သဘောတူထားလင့်ကစားမယူခင်ချိန်ထိလူမြင်ခံရပါကရွာထဲပြောစမှန်ဖြစ်ပေလိမ့်မည်ထို့ကြောင့်လူမမြင်နိုင်သည့်နေရာရောက်မှဘာကိစ္စလာတွေ့ရတာလဲဖိုးထင်ပြောတဲ့မပြောတဲ့ခေါင်းကုပ်လိုက်သည်ဟုတ်လေမနေ့ကငါဖေရနေဖေကိုလာမြန်းတော့ငါချက်တမတ်တယ်ဟာအဲ့ဒါဘာဖြစ်တော့အဲ့ဒါငါစီမှာတချက်ပြ30အမိစီကနှစ်ချက်ငါမှုဆိုတော့ပေါင်းဘလောက်3ချက်ပြ80မိချော်ကဝင်ထောက်သည်အေးအဲ့ဒါနင့်တောင်ဟုငါချက်တမတ်မပြေလို့ဟာအဘာစီတောင်းတော့လဲသူဆိုက်ရနင့်သူယူမယ်လုံနေလို့ဟဲ့နင်ရင်စုထားတဲ့ပိုက်ဆံတွေရောနင်ဖိုးတခါပြောတော့ငါ30ကျော်ရှိဆိုမိချော်စကားကြောင့်ဖိုးထင်ရေကြဲကြဲဖြစ်သွား၏အဟိ
အဲ့ဒါပြီးခဲ့တဲ့ဝါဝင်မှာလှကြော်နွားတန်သီးနဲ့ဘဘရွာကဖိုးလူနွားကြောက်လုံးခတ်တာငါလှန်ကြော်ဘက်ကဝင်ဟဲလိုက်လို့ဟာအဲ့ဒါရှုံပြီးအလေလေနားရဲဟာသူ့စကားပဲမဆုံးနိုင်မိချော်ကဘိုက်ခေါက်ဆွဲလိမ့်လိုက်သည်ပြီးနောက်မိချော်မှပင်အာနေတော်လက်တစ်ဖက်ဖြင့်ဖိုးထိန်နဖူးပြောင်ကြီးကိုလက်ခေါက်မှုန့်ရင်ဟင်နင်အဲ့လိုနွားလောင်းကြက်တိုက်နေဆိုနင်းနဲ့ကညာရင်ငါဘဲသွားထားမှလည်းမตายရဲ့ဟာမိချော်ရနင်းနဲ့ကညာရင်အဲ့ဒါတွေမလုပ်တော့ပါဘူးအခုဟာလေအပိုင်ဟဆိုပြီးနှံလိုက်တာကုံရုံးမဟုတ်လားကာလနာကြီးရဲ့မိချော်ရဲ့လက်ခေါက်ကဖိုးထင်တဲ့ဘူးကိုတဆတ်ဆတ်ဖိအုပ်ရင်ပျော်သည်ဖိုးထင်မှာထုံများလောက်ကိုမနာနိုင်သူ့နှစ်ဖူးပေါ်မိုးပေါက်ကွက်ကြတယ်လို့ခံစားနေလိုက်သည်အဲ့ဒါမိချော်ရဲ့နင့်မှာဆုထားရလေရှိရင်ငါ့ကိုမရှိဘူးမိချော်ခပ်ပြက်ပြက်ဆိုရင်စိတ်ဆိုးဟန်နေတစ်ဖက်လှည့်နေလိုက်ဖိုးထင်ကမချော်ဤလက်မောင်လေးကိုကင်ပြီးအဲအဲ့လိုတော့မလုပ်ပါနဲ့မိချော်ရအဲ့ဒီပိုက်ဆံမှမပြည့်ရင်နင်းနဲ့ကညာမှာမဟုတ်ဘူးဟာနင်းနဲ့မညာလဲနောက်တယောက်ပေါ့ဟာမိချော်ကလည်းဖိုးထင်ထုံးစံတိုင်းခေါင်းကိုတပြင်းပြင်းကုပ်ဤမိချော်ရနင်းရောငါနဲ့မပေါင်းချင်ဘူးလားပေါင်းချင်ပါဘူးကြက်သမားနွားသမားနဲ့တော့ဟုတ်ဟုတ်ရပါဘူးဟာအခုဟာကိုရင်လှကြော်အဆွဲကောင်းလို့တခါလေးပါမိတာပါသူစကားကိုမိချော်ကခါထောက်ဤဟောတခါလေးဟုတ်လားအဲ့ဒီတခါလေးကုံပြီလေကဲဘယ်နဲ့ရှိသားသွားပါတော့ရောက်ဖလှကြော်နေတာသွားပေါင်းမိချော်တစ်ဖက်လှည့်သွားဤဖိုးထင်ကသာပေါင်းကြံကြာမြှော့တွေ့တယ်လို့မယုံမယွာဖြစ်ပြီးမိချော်ရဲ့နင်းနဲ့ငါပေါင်းပြီးရင်အဲ့ဒီကြွေးတွေကိုငါနွားတကောင်ကိုယုံပြီးဆက်ပါမယ်ဟာခုဟာဒေနာကြဤလင်းရွာတော်ကိုကပိုက်ဆံဆိုင်ယူရမယ်သူစကားမဆုံးမီမိချော်ကဖြတ်ပြောရင်ပေါ့ဆာပေါ့ဆာနဲ့အိမ်ပဲထွက်သွား၏ဖိုးထင်ကသာခြံနောက်မှာလေလင်ခံတိထားတဲ့ကြက်တကောင်လိုငြိမ်ကုပ်လိုတိတ်မကြအိမ်မမမိချော်ပေါ့ဆာဆန်နဲ့ပြန်ဆင်းလာ၏အင်းအဲ့ဒါရှိတာအကုန်ပဲဟုဆိုကမိချော်သူ့လက်ထဲရှိတာဖိုးထင်လက်ထဲထိုးထက်ပေးလိုက်ကြည့်လိုက်တော့တကြက်နဲ့ပြာ40တီတီဖိုးထင်ဝမ်းသာသွား၏ဟင်ဒါဆိုအလုံးပေါင်းဖိုးထင်စိတ်ထဲတွေ့နေလိုက်နောက်လက်တွေရောခြေတွေပါထောင်ပြီးချောစီကတကြက်ပြားလေးစက်ဆိုတော့အဲဘလောက်ရှိပြီငါးချက်နဲ့ပြား20တကယ်လဲဒါလေးတော့မတွေ့တာပဲလေရှင်ကလှုပ်ချင်သည်မိချော်ကစိတ်မရှိနိုင်စွာဝင်ပြောသည်ဒါကိုဖိုးထင်ကဟာမိချော်ကလည်းစဘာကတွေ့ရတာလွယ်တယ်ဟာလေကဒီကဆိုစဘာဘလောက်နေကဆိုဘလောက်ဆိုတာတွေ့ရတာအလွယ်လေနောက်ပြီးစဘာပင်ကင်ကြည့်တာနဲ့ဒါတီးဖြုံလာတီးညှက်လာနောကြည့်ပြီးသားအဲပိုက်ဆံကားမှမကင်ဘူးလားဘယ်နဲ့တွေ့တာမှလဲနောက်မှသတိရပြီးဟဲငါချက်နဲ့ပြား20ဆိုမိမရဖို့ငါပြားပဲလူတော့တာဟင်မိချော်နေ့မှငါပြားလေးအပူမရှိတော့ဘူးလားဟဲဒါကုံမှဆိုမှပိုက်ဆံများကြည့်ကြည့်ပါအောင်ဆုပ်ပြီးဖိုးထင်ခေါင်ကုပ်ဤပိုက်ဆံငါးပြားဘယ်ကရှာရပါငွေကခက်ကခက်တဲ့နမိချော်ကဘာမှပြန်မပြောပဲသူ့ဘာသာသူပွားစီပွားစီလုပ်နေသည်ဖိုးထင်ကိုကြည်နေတာလဲဖြစ်နိုင်ဟိုကလည်းကြင်စာဝါလေးမောင်လှလေးမဟုတ်လားနိဖေကလည်းဟာငါးပြားလောက်တော့ရှော့တင်ပါတယ်နိမရှာနိုင်နေငါပိုက်ဆံပြန်ပြီးမိချော်ကဖိုးထင်လက်ထဲရောက်ပြီးသားပိုက်ဆံကိုပြန်လူဤဒါကိုဖိုးထင်ကလက်ပတ်ရှောင်ရင်ဟာဟာနေပါဦးမိချော်ရငါရအောင်ရှာပြစီဦးငါရှာမှာပါအေးရှာမရရင်လည်းနှက်ပြန်ကငါပိုက်ဆံပြန်ပြီးအဲ့ဒီငါပြားမှမရရင်နင်လည်းမိမယူရှင်တဲ့အပိုင်းမကြီးတော့မော်တာတင်လိုက်တဲ့လေဒီကာလနာနဲ့ပေါင်ပြီးမှငါပါစပ်ကအယုဒ္ဓမာတွေထွက်ကုန်ပြီအေးပါမိချော်ရဲ့တုံတော့မတင်မရစေနဲ့ငါရအောင်ရှာပါမယ်ဆိုပြီးမိချော်ခြံထဲမှပြေးထွက်လာလိမ့်မည်ရွာလမ်းပေါ်ရောက်မှပိုက်ဆံငါးပြားဘယ်နာရှာပါဟုတွေးမိပြီးအကြံအိုက်သွားပြန်လေသည်ရွာလန်တိုင်းခေါင်းခိုက်ဆိုက်ချရင်အပြေလွာစဉ်စားလာရလေသည်အုံးစိန်တို့မောင်ထော်တို့စီကဆိုရနိုင်မလားအိုးဒီကောင်တွေကလက်ကြောမတင်လက်ထဲမစင်းနိုင်လို့အမြဲငွေပတ်နေသူတွေဒါဆိုရင်ကြီးညီတို့အာပြေတို့စီရော
ဟဲ့ဒီကောင်တွေကတလောကပဲထုံးခံရွာလေးခတ်လို့အရှုံးပေါ်ထားကြတာဒါဆိုသူစဉ်းစားမိသည်များတယောက်မှငွေမရှိဘူးငွေရှိသူမပါသူခမရလဲမိမတယောက်ရရန်ငွေငါးပြားဘဲကလှည့်ရမှာမသိငွေငါးပြားရှိရင်ကိစ္စကပြက်ပြီနောက်မှဟာဟုတ်ပြီစိန်ပူစီခဏလှည့်ရမယ်ဟုတ်တယ်စိန်ပူစီကခဏဆွဲမှာပဲဖိုးတင်အားတက်သွားဤစိန်ပူကမိချော်ဤအခင်ဆုံးတငယ်ချင်းမဟုတ်လားထို့ကြောင့်လူနေသည့်ငွေငါးပြားလောက်ကတော့စိန်ပူထံမှအေးအေးလေးရနိုင်ဤဖိုးတင်ဤခြေလမ်းများတက်သွားဤစိန်ပူအိမ်ကမွေပဲကိုစိန်ပူအခြေအနေကမငြိမ်မသက်မှုဘသူမှလဲတယ်မစင်မဲအိမ်မှာရှိနေကြဖို့ဘေးစိန်ပူဟဲ့ဘသူလဲအိမ်ရှိမှာအာပြေကြီးနဲ့អော်နေတာငါနာမကန်ဘူးဟဲ့ဒေချင်းစိုးတွေရဲ့စိန်ပူတန်ကြတော့ဖိုးထင်အာတက်သွားဤအင်းမြလောက်စကားပြောချူတာနေမှဖြင့်စိန်ပူစိတ်ကောင်းဝင်နေပုံနဲ့ရဤဖိုးထင်ခြေလှမ်းကိုတွက်လိုက်ဤစိန်ပူကသူ့နွားတွေအကြောပြေစီရန်တမာရွက်ပြုတ်ရည်များလောင်းနေဤစိန်ပူဘာလို့ငွေငါးပြားလောက်ချေးပါလားဘာလို့ဖို့တော့စိန်ပူကနွားပေါ်တင်နေတော့တမာရွက်များဖဲပြီးနွားစာစင်းရန်ဒစင်လှမ်းယူသည်နောက်မြက်တဆုပ်ကိုအာရပါရယူပြီးနွားစာစင်းသည်ဖိုးထင်ကသာစိန်ပူရှိနာဆောင်းရောက်ထိုင်ရင်ငါမိချော်ကိုတင်တော်မူငွေငါးပြားလို့နေလို့စိန်ပူနွားစာစင်းရက်သွား၏မျက်မှောင်ကျုံနေသည်ဖိုးထင်ကသာအာတက်တျော်နှင့်ဆောင်းရောက်ထိုင်နေရမှရှိတူကအဲ့ဒါမိချော်ဖေဥဒါကောင်ကြီးကလည်းဈေးတင်လိုက်တာဟာငါချက်တမန်တဲ့ငါလည်းငွေစုတာပါပဲဒါပေမဲ့ငါချက်ပြား20ပဲရတာစိန်ပူနွားစာစင်းတဲ့တထောက်တော့ပြန်ကြားရ၏ဖိုးထင်ကမျက်နှာငယ်လေးနဲ့တရွေးမြူချကငါပြားလေးလူနေလို့အဲ့ဒါမပေးနိုင်ပါဘူးဟင်စိန်ပူဖြတ်ပြောလိုက်သောစကားကြောင့်ဖိုးထင်ကြောင်သွား၏နောက်ဆောင်းကြောင့်ထိုင်ရမှလုံကြီးကိုပေါင်ရင်ထိဆွဲတင်ပြီးစိန်ပူရနင်းနေမိချော်ကတငယ်ချင်းအရင်ကြီးပဲဟာသူ့စကားကိုစိန်ပူခါထောက်ပြီးအောက်မှာတငယ်ချင်းအရင်ကြီးဆိုတာပေးရမှာလားငါပြားဆိုတာနင်းမှတ်လို့နောက်ပြီးသူတို့ဟာသာသူတို့လင်းယူများယူပြီးကောင်းရမယ်ဟာဂျာကမထွားစိန်ပူခါမနာနိုင်ပါစိန်ပူရငါတို့လင်မယားကြီးကောင်းကြမှာဟုတ်ပါတယ်ပြီးရင်ငါတို့ဘယ်သူကောင်းခဲ့ကြောင်းနင့်ကိုငါပြဖို့ပြန်ပြောပြဟာစိန်ပူလက်ထက်ကဒစင်ကဝိကနေပြန်ဝဲလာ၍ဖိုးထင်ခလိဆောင်လိုက်ရသည်ကြည့်လိုက်တော့စိန်ပူလက်ထက်မှာနောက်ထပ်ဓမ္မတချောင်းဟာမလွယ်ဘူးဟာအချိန်လေးမဟာမန်းတီး၍ဖိုးထင်ထွက်ပြေးနေလိမ့်ပြီသေနာဤစကားကိုရင်ကြီးကြီးမပြောသူတို့ပါသူတို့ဆက်ဆော့ချင်တဲ့ဟာကိုများငါ့ကိုတဲလေဖိုးထင်ငါပြားမပြောနဲ့နှပြားမတန်ခဲ့ကောင်စိန်ပူဤပီယဝါစာများကရွာထဲပြန်လွင်နေသည်ထို့တော့မှဖိုးထင်ကမိချော်ကိုတင်နောင်းပါမိချောင်းမောင်းခတ်လိုက်သလိုဖြစ်သွားရတော့သည်